ဈေးကြီးပေးဝယ်ရတဲ့ပစ္စည်းတွေဝယ်တဲ့အခါမျိုးတွေမှာပေါ့နော်။ဒီလေးကြီးထားရှိတဲ့အရာတစ်ခုရှိတယ်။အဲ့ဒါကတော့ကျွန်တော်တို့ပစ္စည်းကဘယ်နိုင်ငံထုတ်လဲဘယ် make in လဲဆိုတာမျိုးပေါ့နော်။ဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်တို့ဒီ Converse ရဲ့ဘယ်နိုင်ငံထုတ်လဲဆိုတော့ make in နဲ့ပြီးတော့ authentic ဖြစ်ရလားဆိုတာတွေကျွန်တော်ပြပြပေးတော့မှာဖြစ်ပါတယ်။အများစုကတော့ Converse ဖိနပ်တွေမှာဆိုလို့ရှိရင် make in Indonesia တို့ပါလို့ပေါ့နော်။အကောင်တွေဆိုလို့ရှိရင်အများစုက authentic ရောဖြစ်ရလားဆိုပြီးတော့ make in ထုတ်လို့ရှိကြတယ်။အမှန်တကယ်တမ်းပေါ့နော်ကျွန်တော်ဒီ Converse ဖိနပ်တွေကိုတရုတ် Indonesia အိန္ဒိယနဲ့နိုင်ငံတော်တော်များများထုတ်ကြတယ်။သူတို့ထုတ်လုပ်တဲ့စက်ရုံတွေမှာဆိုလို့ရှိရင်ခင်မီစနစ်တွေနဲ့ထုတ်ထားတဲ့အတွက်ကြောင့်မို့လို့ဒီ quality ဘိုင်းကတော့စိတ်ချရတယ်။ဖက်နက်ရဲ့ quality နဲ့ authentic ဖြစ်ကြအောင်ဆိုလို့ရှိရင်အကျန်းအဖျင်းကတော့ကျွန်တော်တို့ဒီဖက်နက်ရှာရပေါ့နော်အပြင်ဘက်မှာပါတဲ့ tag မှာကြည့်လို့ရမယ်။ဒီ tag မှာဆိုလို့ရှိရင်ဒီ QR code နဲ့ font print လုပ်ထားတဲ့နေရာအထားသူအကွာဝေးတွေကိုကြည့်လို့ရမယ်။ဒီ print လုပ်ထားတဲ့ဆေးသားတွေညော့နေလားဆေးတွေဖွာနေလားဆိုတာတွေကြည့်လို့ရမယ်။ဒီ authentic ဖက်နက်စစ်ရဲ့sorry မှာဆိုလို့ရှိရင် Converse logo တွေကထင်ထင်ရှားရှားထည့်သွင်းထားတတ်တယ်လို့ဒီဖက်နက်မှာသုံးထားတဲ့ခြီတွေကလည်းဖွာနေတာမျိုးတွေခြီပြုတ်နေတာမျိုးတွေမရှိဘဲနဲ့သူ့ရဲ့ဖက်နက် box မှာဆိုလို့ရှိရင်လည်းသူ့ရဲ့ဖက်နက် code number တွေဖက်နက် model number တွေဘာကုတ်တွေကိုထည့်သွင်းပေးထားတယ် print လုပ်ထားတဲ့စေးသားကလည်းဖွာနေတာမျိုးစေးရော့နေတာမျိုးတွေမရှိဘဲနဲ့ရှင်းရှင်းလင်းလင်း print လုပ်ထားတာကိုတွေ့ရတယ်အသေးစိတ်ကိုတော့ဒီ video အောက်က comment ထဲမှာ legit chat ဆိုတဲ့ video ကိုပုဂ္ဂိုလ်ကိုမှမေးထားပါမယ်အဲဒီမှာသွားကြည့်လို့ရပါတယ်အတူတွေ fake တွေမစဉ်းစားကြဘူးဒီ Converse ဖက်နက်စစ်ကိုမှ quality ကောင်းကောင်းနဲ့စီးကျင်တယ်ဆိုလို့ရှိရင်တော့ Converse ဘန် Gacha Fit မှာလာရဖို့အတွက်တော့အကြံပေးချင်ပါတယ်